อ๋อทีนี้ใหญ่กว่านี้อะไรเจ้าเนาะเนี่ยงางูเราไม่มั่นไม่ดีเลยใหญ่กว่านี้ป่ะเนี่ยแล้วสิซีรีส์เนี่ยรู้เหรอเจ้าเนาะไม่ถั่วได้อยู่เนี่ยอาชีพหมกบางก็แล้ว32หมกสิไปเนี่ยคุณล้อเสร็จแล้วไลน์หมกมาเคซ่าเนี่ยแล้วกูตาอองยิบไปพี่เจ้าเนาะซูแท้ตูลุดันลงไปซื้อตะชินเนี่ยก็ยันห่อนี่ไปเลยเนี่ยตูลุดันลงไปตะชินเนี่ยจะတော့ तू อ่ะเนเน่บ่บ่ไม่รู้เปล่ามะเนาะตะแม่เนี่ยยอกมาเนาะบ่กูผิดนี่แหละอณีทาမျိုးเล่ดิโอ तू อ่ะยิบไปทาတော့จะတော့ปี้ตักก็ไจ้ตัวทําไปเนี่ยครับนี่ใหญ่กว่าจนเนี่ยมัดปันสุปิจนเนี่ยซูทาได้ยอมมาม้องแต่เลยป่ะตีเสียတော့กูเคกูเปียนอกตะบกก็จะตีกูเผียวกูเนี่ยงางูน่ะไม่มาไม่ตีเกล่ะเปียอ๋อจนเลยเสร็จแล้ววินอ่ะอาไปจ้ะบาละตะชิ้นอบบองมะซาไม่จามีลาบ่แม้เสร็จแล้วอาไปจ้ะบาละပြောขึ้นมาเปียဟုတ်ဒီဟာကဟိုအစိုးရဇွဲပိုင်ရဲ့တခြင်းလေးတွေပါဟိုပန်းစုနဲ့ဇုံတွဲဆိုထားတဲ့တခြင်းလေးတွေရောနောက်သူ့တယောက်တည်းဆိုလိုတခြင်းလေးတွေရောလာရိုက်ပေးတာပါဒီနေ့ရိုက်ကူဒါရိုက်တာကတော့ဒါရိုက်တာတန့်စင်ပိုင်းပါအာလက်တလုံးကတော့ဟိုအနုပညာအလုပ်တရားအခုမှပြန်ပြီးရိုက်ကူရေးတွေပြန်စတာလေအာဒီကိုဗစ်နဲ့ပါနေဆိုတော့ဖျော်ဖြေရေးရလဲတခါကူတကာဟိုအိုမီကရွန်ဆိုဖျော်ဖြေရေးရတယ်ပြန်ပိတ်မယ်လို့ပြန်ကြားနေတယ်ဒီတော့ဟိုပြိတ္တအတွက်လုတ်ပေးနိုင်တာကတော့ဒီလက်တော့တချင်းအစ်စ်ကလေးတွေပေါ့နော်ဝယ်ထားတဲ့တချင်းအစ်စ်ကလေးတွေကိုအတန်အတွင်းမယ်ရိုက်ကူးရေးလေးတွေလုတ်မယ်နောက်ဟိုပြိတ္တတွေဘဝအမောတွေပြည်စီဖို့ပေါ့နော်ဒီအွန်လိုင်းကနေပြီးတော့တချင်းလေးတွေတင်ပေးဖို့ဒီရွယ်ချက်ရှိပါတယ်ဟုတ်ဟုတ်အာဇုံတဲ့တချင်းဇုံတဲ့တချင်းကကြတော့တီးရခေကူပါအာတီးဆိုကတော့ဇွဲပိုင်နဲ့အာပန်စုပြေကျော်ပေါ့နော်နှစ်ယောက်ပါယုံမာမောင်းတက်လဲဆိုတဲ့တချင်းလေးဟိုအွန်လိုင်းပေါ်ကပြိတ္တတွေရောဒီတချင်းလေးနဲ့ရင်းနှီးပြီးသားရှိမှာပါဒီအဲ့ဒါဆုံးတဲ့တခြင်းလေးပါအဲဒီနေ့ရိုက်တဲ့ဆိုလိုတခြင်းလေးကကြတော့တေးကြီးကဖြိုးကိုပါအဲတခြင်းနာမည်ကတော့ငါငူရာမင်းမမသိပါတဲ့ငါငူရာမင်းမမသိတာအဲအချစ်တခြင်းအလွမ်းတခြင်းလေးပါအမှန်အိမ်ဆိုးရဲ့မင်းသားအမှန်အိမ်ဆိုးရဲ့အဲနောက်မင်းမျိုးမြတ်ကဲအဲမင်းသားလေးကအတစ်ကလေးပါဒီမင်းသားအတစ်ကလေးတွေလည်းပရိသတ်စီပါအနံပါလဲနော်ပန်စုတို့ချစ်တယ်လို့ပဲအဲပန်စုရဲ့မောင်လေးပေါ့နော်အစိုးရဇွဲပိုင်ရောနောက်တေးဆောင်မင်းသားလေးတွေဖြစ်တဲ့မင်းမျိုးမြတ်တို့အမှန်အိမ်ဆိုးတို့လည်းအချစ်ပေးဖို့ပရိသတ်ကြီးကိုဒီညနေပြောချင်ပါတယ်ဟုတ်ကဲ့ဒီနေ့ကတော့ကျွန်တော်ဟိုကိုဇွဲပိုင်ရဲ့ပေါ့နော် MPV တခြင်းလေးကိုကျွန်တော်ငါးငွန်းတရားနေမင်းမမသိရဆိုတော့တခြင်းလေးကိုကျွန်တော်အမမပန့်စီနဲ့ရိုက်တာဖြစ်ပါတယ်ရိုက်တာကတော့ဆရာဦးတန်းနေဝိုင်းလို့ဖြစ်ပါတယ်ဟုတ်ကဲ့ရင်ခုန်ပါတယ်ခင်ဗျကျွန်တော်ဘာလို့လဲဆိုဆရာဦးပိုင်းနဲ့ရိုက်ရတဲ့အတွက်ပို့ပြီးတော့လည်းပြောတယ်နောက်အမမပန့်ဆိုတာလည်းကျွန်တော်တို့နဲ့ဟိုဟိုတုန်းနေရပေါ့နော်ကိုအားကြခဲ့ရတဲ့အိုက်တော်အစိုးရအမဖြစ်တဲ့အတွက်အရန်လေးပြောတယ်ပေါ့နော်အားလုံးတဆုတစီးတဲ့တွေ့ရတဲ့အတွက်ပေါ့နော်ဟုတ်တခြင်းကတော့ကျွန်တော်ကဒီတခြင်းကိုတော်တော်လေးကြိုက်တယ်ပေါ့ဟိုတုန်းကလည်းကိုရဲ့ဘဝအဖြစ်ပြက်လေးပေါ့နော်ဒီတခြင်းလေးနဲ့လည်းနည်းနည်းတိုက်ဆိုင်ရတော့ကျွန်တော်ဒီတခြင်းလို့အရန်ကြိုက်တယ်အားကြောင့်လည်းကျွန်တော်ကိုယ်တိုင်ရိုက်ခဲ့တာပါခင်ဗျာဟုတ်ကျွန်တော်ဒီပေါ့နော်ဆရာဦးတန်းနေဝိုင်းရဲ့ကျွန်တော်ဒီမြို့မှာရှိရမန်လေးမြို့မှာရှိရကျွန်တော်တို့ပေါ့ဆန်နေစင်းလေးတွေနောက်တော့ဆာရေးဆရာလေးတွေပူးပေါင်းပြီးတော့ကျွန်တော်တို့ဇက်လန်းတို့ပေါ့နော်ပညာပိဇက်လန်းတို့လေးတွေရိုက်မယ်နောက်ဒီမန်လေးမှာရှိရကျွန်တော်အမှုပညာတိုင်းဝိုင်းပေါ့နော်မောင်နှမရဲ့နေတူလက်တွဲပြီးပူးပေါင်းပြီးတော့ကျွန်တော်တို့ရိုက်သွားဖို့ဒီလောက်ကောင်မှာရှိပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်တို့အားပေးပါအောင်လို့အများကြီးလည်းကျေးဇူးတင်ပါတယ်ကျွန်တော်ဒီထက်လည်းမကကြိုးစားပါမယ်လို့နော်အမားများရှိရင်လည်းခွင့်လွှတ်ပေးဖို့တောင်းပန်ပါတယ်လို့နော်ကြိုက်ကွင်းဆိုတော့ကျေးဇူးအများကြီးတင်ပါတယ်အားလုံးအားပေးတဲ့အတွက်လည်းကျေးဇူးတင်ပါတယ်ဒီနေ့ကျွန်တော်ရဲ့ပထမအောင်ဆုံးလည်းမလို့ရင်ခုန်ပါတယ်ခင်ဗျာကျွန်တော်ကာလိုက်တာကြတော့ဒီမှာနည်းနည်းပြီးလိမ့်ဆန်တာပေါ့ဗျာနောက်ပြီးဆုံးကြတော့ကျွန်တော်နဲ့အဲ့လိုမျိုးပေါ့ကျွန်တော်ပတ်စံရှိတဲ့လူမျိုးပေါ့ပတ်စံရှိတဲ့လူမျိုးကျွန်တော်ကအဲ့လိုမျိုးပတ်စံနဲ့ကျွန်တော်ဖျောက်ထားရတာပေါ့အဲ့လိုမျိုးပုံစံမျိုးလေးပါခင်ဗျာရင်ခုန်တန်လေးရတော့ပြုတ်မလဲဝမ်းတာပါခင်ဗျာကျွန်တော်လည်းဒီလောကယူသွပါတယ်ကျွန်တော်လည်းအခုတောက်တောက်စားတွေလုံနေပါတယ်အခုအမှုပြန်နဲ့ပတ်သက်ပြီးတော့လှုပ်တာတွေအများကြီးရှိပါတယ်ခင်ဗျာဒီနေ့ကြကုန်းလေးကတော့ဆိုတော့ဇွဲပိုင်ရဲ့ငါငူတာမင်းမမသိရတဲ့တစ်ချက်ကအလွန်ချင်းအချက်လွန်တစ်ချက်လေးပေါ့ဒါလေးကိုဟောပါနိုင်ငံကျော်အဆိုတော်ပြုဆောင်မင်းသမီးပန်စုပြည့်ကျော်မင်းသားတစ်နိုင်စုမင်းမမျိုးတို့နဲ့ဟောပါကိုရီးယားဖန်စီဆန်တဲ့ပုံစံလေးကြိုက်နေပါလေလုံဆောင်တော်ကလည်းကတော့ဒီမင်းသားတစ်နေပေါ့နိုင်စုနဲ့မင်းမျိုးမြတ်ကိုဒီနိုင်ငံကျော်ပြုဆောင်ပန်စုပြည့်ကျော်ဆိုတော့ဇွဲပိုင်အားလုံးဝိုင်းဝင်းရတယ်လေသူကျွန်တော်မန္တလေးမှာဆိုရင်လည်းဒီကိုဗစ်ကာလမလို့အလုပ်ပညာရှင်တပင်းအဓိကတပင်းပေါ့နော်အဲဟိုကသူတို့ဟိုအလုပ်ကနေမရှိဘူးစာဝတ်နေကိုသရောင်းနေရာဖြည့်ဆည်းပေးတဲ့အနေနဲ့သူတို့ကိုလည်းခေါ်တုံးပါမယ်အငိမ့်နဲ့ဇက်ထဲကဟိုပါပေါ့လူရှင်တော်တွေပြုတ်ဆောင်တယ်ပေါ့နင်းသမီးတွေအားလုံးကိုအဲ့လိုခေါ်တုံးပြီးတော့ဒီ group လေးကိုလည်းအဲ့လိုပေါ့ဒီ group လေးကိုဟိုပါပေါ့သူတို့ရဲ့အလုပ်ပညာလေးကိုတုံရင်တစ်ဖက်တစ်လမ်းကဟိုကသူတို့ရဲ့ဝန်ဆောင်လေးတွေကိုစစ်ပတ်ဖို့လုပ်ပတ်ဖို့ရှိတယ်ရှိပါတယ်